ရသော်ဗျာတသောထိပ်ပြည်စေတော်အကြောင်းမှနေတဲ့အချိန်ဇာတိယုတ်ပြည်မှာအဝတ်လက္ခဏာဖတ်တတ်တဲ့ပုံသားတယောက်ရှိတယ်အဝတ်လက္ခဏာဖတ်တယ်ဆိုတာဒီဝတ်ကမင်္ဂလာရှိတယ်စက်တည်ရှိတယ်ဒီဝတ်ကမင်္ဂလာမရှိဘူးစက်တည်မရှိဘူးဒီနေ့ခေတ်လူတွေဘယ်လိုပြောရလဲဟိုစားအဝတ်ကောင်းစားလာတဲ့ဘာမှဒီအဝတ်စားရင်းနဲ့တိတ်လိုက်တာပဲတိတ်စက်တည်ရှိတာပဲအာဒီဝစာကြီးညက်ပန်းနေတာဆုတ်ပြနေတာပဲလူမအဝတ်တောင်းမှာပါတယ်အကော့တူပြောတဲ့စကားရှိတယ်မှာသူ့နေရာနဲ့သူဝရစားရမယ်ဝတ်တက်စားတဲ့ရှိရမယ်ဆိုတာထောက်တာပေါ့နော်တမျိုးတမျိုးပြန်ဟုတ်တော့ဒီဟာအဲ့ဒါပြောတာမဟုတ်ဘူးသူကနော်ဘာဘူးပြောတာဆိုတော့မိလောင်သားတဲ့အဝတ်မသုံးကောင်းဘူးကြွက်ကြိုက်သားတဲ့အဝတ်ကလက်တိတ်တယ်တဲ့တယ်မရှိဘူးအဲ့လက်တက်တယ်ဆိုတာလက်လာပါဆဲဟုတ်တယ်ပြောရမလားဘာဆိုင်နေအဝတ်ကြွက်ကြိုက်တာနဲ့ဟမ်ဝတ်ကြွက်ကြိုက်တာအကုသိုလ်လားလက်လာပါတိုက်တယ်ဆဲဟုတ်တယ်ဆိုတာကုသိုလ်အကျိုးမရတာပါအကုသိုလ်အကျိုးကြောင့်ဆဲဟုတ်ပြည့်စည်ရပြောရမလားအဝတ်ကြွက်ကြိုက်တာအကုသိုလ်လားအတို့နိုင်ငံမှာအဲ့လောက်ယူဆမရှိဘူးရှေးတော်ကကြတာဥစဉ်တော့ဒီဘေဒင်ကအလုံးထွန်းကားခဲ့တာနော်ဖခင်မပွင့်မီတော့ဘာသူတို့ကပုံနာတယ်နော်ပုံနာတယ်ဝိဒါကျန်းကိုတဲ့ညတဲ့ပုံသားတွေကမင်းဆရာတိုင်းပြည်ရဲ့ကုရုဆရာကြီးတွေလောက်ပြီးတော့သူတို့ကနေကြတဲ့အခါကျတော့ဘေးရင်တင်ကြမှုကအမြဲတမ်းကျေပြန့်တဲ့အခါကျတော့အဲ့ဘေးရင်ပညာကိုလိုက်ပြီးတော့ဒီယုံကြည်မှုတွေကရှိတယ်အဲ့လိုမျိုးသိဋ္ဌာတုဒ္ဓမုဒ္ဒမင်္ဂလာပေါ့ကွာမြင်သမျှတွေ့သမျှကြားသမျှမြင်နာရဲ့အတွေ့အထိရဲ့ကြားတာရအဲ့သုံးမျိုးကိုမင်္ဂလာရှိတယ်မရှိဘူးလိုက်ခွဲနေတာတို့အဲ့လိုအဲ့လိုနော်ဒိဋ္ဌမင်္ဂလာဆိုတာမြင်တာပြောတာဟာမနက်ခင်းနေထွက်လာတာလေးမြင်ရတာမင်္ဂလာရှိတာပဲနေဝင်သွားတာမြင်ရတာမင်္ဂလာမရှိပါဘူးပန်းလေးလှလာလေးမြင်ရတာမင်္ဂလာရှိတာပဲဒီပန်းမွန်ကြီးကောင်းပန်းတိုင်းမင်္ဂလာမရှိပါဘူးအချင်းသာလေးကြားရရင်မင်္ဂလာရှိတာပဲခွေးဟောင်းတန်ဒီကွာစက်တည်ရေကိုမရှိဘူးဒီကနေ online တာကွာအတုဝအိမ်ကြနေတာပဲစက်တည်ရေမင်္ဂလာမရှိဘူးဘာဆိုင်လဲသူတို့တဘာဝပဲမလားအဲဒီတော့ငှက်သူတို့ငှက်ဆိုးလို့ခေါ်တယ်နော်လူတွေအရှင်များတို့ကတော့တိတ်ပလေးစားတိတ်တိမမဟုတ်ဟာမင်းအတန်ငှက်ဆိုးထိုးတန်ကြနေအဲ့ကောင်တွေကဂီဂီနဲ့អော်တယ်မလားစားဘူးလားညမှာអော်တဲ့ကောင်ညမှာអော်တယ်ဆိုတာကဘယ်တော့မှဖြစ်ဖြစ်သူတို့သွားခွင့်သွားလို့လာလို့ရတဲ့အချိန်ပျော်တဲ့အချိန်မှာသူတို့ကអော်ပါလေအဲဒီတော့တွေရသဘောတဘာဝကနေခင်းမှာကောင်းကောင်းမမြင်ရဘူးတဲ့သူတို့ကညငှက်ခေါ်တယ်သူတို့เนาะအညရမှာသူတို့ကရှောက်သွားဟိုပြန်ဒီပြန်နဲ့စီကွတ်ဒီတော့တို့ကအဲ့ဒါဟုတ်တယ်ဗျာဟိုတကယ်မြင်မမြင်တော့တပြို့တော့ကောင်းအောင်မသိဘူးဗောနော်ပါတော့သူတို့မှသိမှာကိုမတလိုက်ဆောင်မှာပေါ့အဲ့တပြို့တော့ငငယ်တော့ကတဘာဝလေးတစ်ခုတပြို့တော့မြင်နေကြဗောနော်တပြို့တော့တရားချန်ဆောင်လာတော့တော်တယ်ဆိုတော့အထက်မင်းဘုံမှာစီကွတ်အတိုက်တည်းရှိတယ်ပြေတော့ပါနေခင်းဆိုလို့ရှိရင်တကောင်းမှမရှိသလိုပဲအဲ့စိတ်နဲ့ဘာသာမှလည်းမကြားအော်တယ်လည်းမကြားအဲ့စီကွက်အမေညနေနေလေးဝင်သွားပြီနေအောင်လေးမှိန်သွားပြီဆိုတာနဲ့အမေအတန်ကြားရပြီလှုပ်လှုပ်လှုပ်နေမညဆိုတော့ဟိုထပြန်ဒီထပြန်ထပြန်တဲ့ကောင်ကပြန်တယ်စီကွက်တရားအဲ့လိုနော်ဒါကသူတို့သဘာဝလေလူလူလက်စဉ်းစားကြည့်ပါလားကိုဘာမှမလုပ်နိုင်တဲ့အခြေကိုသွားလို့လာလို့ပြောလို့ပါလို့မရတဲ့အချိန်မှာအသာထွက်လာကိုလုံနိုင်တဲ့အချိန်ကိုတည်းအဆင်ပြေနေတဲ့အချိန်ပျော်တဲ့အချိန်မှာပဲအသာထွက်မှာမလားအဲအဲ့ဒါသူတို့ကသူတို့သဘာဝနဲ့သူတို့ကသူတို့អော်တာလေသူတို့ချင်းကပြောကြဆိုကြတာဆိုတာအချက်ပေးကြတာမဟုတ်သူတို့သဘာဝသူတို့နားလည်တဲ့အနေနဲ့အဲ့ဒါဘာလို့မင်္ဂလာရှိတယ်မရှိဘူးပြောနေတာဟိုအတန်ပေါ့နော်အတန်နားလာမင်္ဂလာရှိတယ်မရှိဘူးခွဲတာတချို့ကလည်းအချို့ကလည်းအထက်တွေ့ဒိဋ္ဌာတုဒ္ဒမုဒ္ဒမင်္ဂလာဟောတာဖြစ်တွေ့အာဆိုပါကမော်ထိုင်းနဲ့ကြက်တည်ရသေးရှိတာပဲပလင်မော်ထိုင်းနဲ့သိကြက်တည်ရရှိတာပဲညီကြီးဖြာခင်းထိုင်နေတာအစင်နဲ့သိနေတာပဲပါဆန်ဘုရားဆရာဖရာဖရာဖြစ်တော့ခင်းထိုင်မှုရပါလူလိုက်မြတ်လူလိုက်တာမလားမြတ်စွာဘုရားတချို့တရားတွေနော်တောထဲမှာတချို့ပုဂ္ဂိုလ်တွေတရားဟောတယ်မြတ်လျှောက်လေးတွေစုပြီးတော့ခင်းပြီးတော့ထိုင်တာရှိတယ်နော်ပါဆိုင်တဲ့အရာနော်နေရာထိုင်ခင်းမလေဒီလိုကောင်းမွန်နေရတာကြက်တည်ရှိတာပေါ့စုတ်ဒီစုတ်ပြနေရရင်ပဲကြက်တည်ရှိနိုင်မယ်ဓာတုရဲ့
ကံအကြောင်းရှိသည့်အားလို့သာသူရဲ့ကြိုးစားအားထုတ်မှုအားလို့သာရရှိတဲ့စိတ်ဆိုင်တယ်ရရှိတဲ့ခံစားမှုတွေဘာမင်္ဂလာရှိတာမရှိတာဒါမဆိုင်ပါဘူးเนาะအဲ့လိုမျိုးတွေ့သည်မြင်သည်ကိုမင်္ဂလာလို့သတ်မှတ်တဲ့ပုံနာတယောက်ရှိတယ်လူတွေကလည်းအဲ့လိုအဲ့ခက်ကအဲ့ဒါတော်တော်ခက်စားတယ်ယုံကြည်တယ်ပေါ့နော်ဒီနေ့ခက်တော့မရှိတယ်တပြည့်တို့ရွာပတ်တယ်ဆိုလို့ရှိရင်အိမ်ရှိဟိုးပင်မဆိုင်ကောင်းပါဘူးအိမ်နောက်ဟိုးပင်မဆိုင်ကောင်းပါဘူးအိမ်ကိုဘလို့မလှဲ့ကောင်းပါဘူးဆိုတာလေအဲ့ဒါဥစ္စာတို့ဖျားဟောနဲ့ဆန့်ကျင်တယ်တကယ်ကဘုရားဘာသာဆိုတာကာမတက္ကရာတမ္မာဒိဋ္ဌိရှိရတယ်ကာမတက္ကရာတမ္မာဒိဋ္ဌိဆိုတာကုသိုလ်ကံအကုသိုလ်ကံ